အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်သင်ကြားပေးမယ့်သင်ခန်းစာလေးကတော့စိတ်ဝင်စားဖို့ကောင်းပါတယ်ကျွန်တော်တို့ဗီဒီယိုသုံးတဲ့သင်ခန်းစာလေးကိုပဲပြန်ပြီးတော့ modify ပြန်လုပ်ထားတာပါကျွန်တော်တို့ကြည့်ကြရအောင်ဗီဒီယိုမှာကျွန်တော်တို့ဗီဒီယို group တွေတူလို့ရှိရင် data တွေကိုအတူတူရတယ်လို့ကျွန်တော်ပြောခဲ့ပါတယ်အဲ့တော့တကယ်လို့သာတခြားတစ်ယောက်ကကျွန်တော်တို့ radio group ကိုခံမှန်းလို့ရတယ်ဒါမှမဟုတ်လို့ရှိရင် radio group တွေကိုကျွန်တော်တို့ပြောင်းကြည့်လို့ရတယ်ဆိုရင် data တွေဝင်လာမှာဖြစ်ပါတယ်အဲ့တော့ဘလို့ data တွေဝင်လာနိုင်လဲဘလို့ radio group တွေပြောင်းပြီးယူနိုင်လဲဒါတွေကစမ်းသပ်ကြည့်သင့်ပါတယ်အဲ့ကျွန်တော် radio group ကိုကျူးလုပ်လို့ရတဲ့ဒီ button လေးရနေပြီးတော့ radio group တွေကိုကျူးလုပ်လို့ရအောင်ဘလို့ရေးမလဲစဉ်းစားကြည့်အောင် input ကိုကျွန်တော်တို့ဒီမှာ button မှာကျွန်တော်တို့ကဘာလုပ်မလဲဆိုတော့ button ကိုတစ်ချက်နှိပ်တိုင်းA ကိုနှိပ်တိုင်းvideo group တွေကိုတိုးပေးပါမယ်အဲ့တော့ဘယ်လိုတိုးပေးမလဲကျွန်တော်တို့သင်္ချာမှာအပေါင်းရှိပါတယ်အပေါင်းကိုပဲသုံးပြီးတော့ရိုးရိုးလေးပဲတိုးပေးလိုက်မှာဖြစ်ပါတယ်အဲ့တော့စသချင်း radio group ကကျွန်တော်တို့1ဖြစ်ပါတယ်အဲ့တော့အဲ့ radio group ကိုကျွန်တော်တို့က1တိုးပေးဖို့လိုပါတယ်အဲ့တော့ဒီလိုတိုးပေးနိုင်ဖို့ဆိုရင်သူ့ကိုကိုစားပြုမဲ့ variable တစ်ခုဖန်တီးရပါမယ်အဲ့တော့ radio group ကိုကိုစားပြုမဲ့ variable တစ်ခုဒီမှာကျွန်တော်ဖန်တီးပါမယ် group ပေါ့ဒါမှမဟုတ် frequency ပေါ့တစ်ခုခုနာမည်ပေးလို့ရပါတယ်အဲ့တော့ group ဆိုလို့ရှိရင်ကျွန်တော်တို့က group ဆိုတဲ့ variable ကိုသုံးလို့ရပါပြီနောက်တစ်ခုက group ကိုကျွန်တော်တို့ကတန်ဖို့ assign လုပ်လို့ရပါပြီနောက်တစ်ခုကကျွန်တော်တို့ group ကိုတန်ဖို့အပေါင်းနှုတ်အနေနဲ့သုံးလို့ရပါတယ်ဒါကိုမသုံးတော့ပါဘူးဒီ chain နဲ့ပဲအရင်သုံးပါဦးမယ် chain မှာကျွန်တော်တို့1ဆိုလို့ရှိရင်1ပေါင်းတာဖြစ်ပါတယ် chain group by 1ဆိုတာ group equal to group plus 1ဆိုတဲ့သဘောပါပဲဆိုကျွန်တော်ဒီ group တွေကိုတစ်ပေါင်းထည့်လိုက်တယ်လို့ပြောတာပါ chain ဆိုတာတကယ်တော့ဒီမှာပေါင်းတဲ့သဘောပါဒါဆိုရင်အနှုတ်ဘယ်လိုလုပ်မလဲအနှုတ်လုပ်ချင်ရင်တော့တစ်နှုတ်ချင်ရင်တော့အနှုတ်တစ်ထည့်ပေးလိုက်ရမှာဖြစ်ပါတယ်ဒီမှာ10ပေါင်းချင်ရင်တော့ဒီနေရာမှာတန်းထည့်ရမှာဖြစ်ပြီးတော့10နှုတ်ပေးချင်ရင်တော့10ရဲ့ရှိမှာအနှုတ်သင်္ကေတလေးထည့်ပေးလိုက်ရမှာဖြစ်ပါတယ်ဒီတန်ဖိုးတွေကိုစမ်းကြည့်ပါပထမဆုံး variable သဘောသိအောင်ကျွန်တော်အရင်စမ်းပြပါမယ် variable သဘောသိအောင်အရိုးရှင်းဆုံးစမ်းပြနိုင်တာတော့ show string ပါပဲ sorry ကျွန်တော် show number ပါပဲခဏနေဖြစ်တဲ့အတွက်ကြောင့် show number နဲ့ပြရမှာဖြစ်ပါတယ်စစချင်းမှာကျွန်တော်တို့ group ကိုကျွန်တော်0ထားလိုက်ပါမယ်sorry ဒီမှာ1ကပဲစလို့ရဆိုတော့ group ကို1ကနေစလိုက်ပါမယ်1ထားလိုက်ပြီးတော့ကျွန်တော် group တန်ဖိုးပြပေးနေပါမယ် show string နဲ့ပြပေးနေပါမယ်ဒါဆိုလို့ရှိရင် group တန်ဖိုးကကျွန်တော်တို့ဒီမှာဆိုလို့ရှိရင်1လို့ပြနေမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်လုပ်ချင်တာပါလဲဆိုတော့ button A ကိုနှိပ်တိုင်း group တန်ဖိုးကိုကျွန်တော်တို့တစ်တိုးချင်တာဖြစ်ပါတယ်အဲ့တော့ group တန်ဖိုးကိုကျွန်တော်တို့တစ်တိုးပါမယ်အဲ့တော့ကြည့်အောင်A နှိပ်လိုက်ရင်တစ်တိုးသွားမှာဖြစ်ပါတယ်ဒီနည်းနဲ့ကျွန်တော်တို့က channel တွေကိုချိန်ပြေးလို့ရပါတယ်နောက်ပြီးတော့ channel တွေကိုချိန်ပြီးတော့ကျူးလုပ်လို့ရပါတယ်ဟုတ်ပြီကျွန်တော်တို့ကအခုလောလောဆယ်ဒီကောင်ကိုကျွန်တော်တို့ကဘာလုပ်မလဲဆိုတော့ A ကိုနှိပ်လို့ရှိရင် channel တစ်ခုတိုးမယ် B ကိုနှိပ်ရင် channel တစ်ခုလျှော့ပါမယ် B ကိုနှိပ်လို့ရှိရင်ကျွန်တော်တို့က channel တစ်ခုလျှော့ပါမယ်ဒီနည်းနဲ့ channel တွေကိုကျွန်တော်တို့ကကစားလို့ရတဲ့အနေထားဖြစ်လာပါပြီအဲ့ဆိုရင်ကျွန်တော်တို့တန်ဖိုးတွေတိုးခြင်းနဲ့ဆိုလို့ရှိရင်A ဆိုတဲ့ pattern လေးကိုနှိပ်ပါမယ်ပြန်လျှော့ခြင်း B ဆိုတဲ့ pattern နဲ့လျှော့လို့ရပါပြီဒါဆိုအတိုးလျှော့လို့ရပြီဒါပေမဲ့ဒီအတိုးလျှော့က variable ကိုပဲအတိုးလျှော့လို့တာဖြစ်ပြီးတော့ radio group ကိုကျွန်တော်တို့ကအတိုးလျှော့လုပ်နေတာမဟုတ်ပါဘူးအဲ့တော့ radio group ကိုအတိုးလျှော့လုပ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဒီလိုထည့်ပေးရမှာဖြစ်ပါတယ်အဲ့တော့စစချင်းမှာလည်းကျွန်တော်တို့က radio group ကိုကျွန်တော်တို့ကဒီမှာထားမှာဖြစ်ပြီးတော့ကျွန်တော်တို့ကဒီမှာဖ
pan တဲ့အချိန်မှာလဲ sorry radio group ကိုချိန်လိုက်တဲ့အချိန်မှာလဲပြန်ပြောင်းပြီးဖို့လိုပါတယ်ဒါကြောင့်မလို့ချိန်ပြီးတိုင်း radio set group နဲ့ကျွန်တော်တို့က radio group တွေအုပ်စုတွေကိုပြောင်းပြီးဖို့လိုပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကတခြားလူကကျွန်တော်တို့ line မသိရင်ကျွန်တော်တို့ဖမ်းလို့မရတော့ပါဘူးline မသိတဲ့ဟာကိုဖမ်းမယ်ဆိုရင်လည်းဒီခလုတ်လေးနဲ့ကျူးလုပ်ပြီးတော့ဖမ်းလို့ရတဲ့အဆင့်ဖြစ်သွားပါပြီတစ်ချက်စမ်းကြည့်အောင်ကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ group number ကိုမပြတော့ဘဲနဲ့ကျွန်တော်ဒီမှာစမ်းလုပ်ပါမယ် radio ကနေပြီးတော့တန်ဖိုးတစ်ခုစမ်းလုပ်ပါမယ် radio စမ်း string နဲ့ပဲရိုးရိုးစမ်းလုပ်ပါမယ်ထားပါကျွန်တော် A ဆိုတဲ့စာလုံးလေးကိုပဲစမ်းလုပ်လိုက်ပါမယ်အဲ့တော့ဒီစမ်းလုပ်လိုက်တဲ့ data ရလားမရလားဆိုတဲ့ဥစ္စာကိုကျွန်တော်ဒီဘက်မှာ on receive နဲ့ကျွန်တော်တို့ကြည့်ပါမယ် show string လေးနဲ့ပဲကျွန်တော်တို့ရလာတဲ့စာသားလေးကိုပြပါမယ် show string လေးယူထားပါမယ်အဲ့တော့အခုဆိုနည်းနည်းအဆင့်မြင့်လာပါပြီကျွန်တော်တို့အရင်တော့လိုပဲ group number 2နေရင်တော့ auto အလုပ်လုပ်မှာဖြစ်ပါတယ်စစချင်း group number 1ဆိုတော့အကုန်လုံး2နေမှာဖြစ်ပါတယ်စမ်းကြည့်အောင်နှစ်ဖက်လုံးက hello ပို့နေတယ်နှစ်ဖက်လုံးကရနေတယ် group number 2နေလို့ကျွန်တော် group number ဒီကောင်ချိန်လိုက်မယ်အော် sorry ဒီမှာကျွန်တော်တို့ပြမှာဖမ်းလို့ရတဲ့ string ကိုပြပေးရ hello ကြီးကိုလာပြပြန် run ကြည့်အောင်ကျွန်တော် full ဟိုနဲ့ကြည့်အောင်အဲ့တော့ကိုယ့်ရာဒီဘက်ကလည်း A ကိုပို့နေတယ်ဟိုဘက်ကလည်း A ကိုပို့နေတဲ့အတွက်ကြောင့် channel လည်းတူနေတဲ့အတွက်ကြောင့် A ကိုသူတို့ရနေတာဖြစ်ပါတယ် channel ကသူတို့1ဖြစ်ပါတယ်အခုကျွန်တော် channel ကိုတစ်ဖက်ကိုပြောင်းပါမယ်အဲ့တော့ညာဘက်ချမ်းက channel 2ဖြစ်သွားပါပြီအဲ့တော့ channel ပြောင်းသွားပါပြီ channel ပြောင်းတဲ့အချိန်မှာဘာဖြစ်ဒီကောင်မပြလဲကျွန်တော်ပြန်စစ်ကြည့်အောင်အရင်စာသားကြံနေလို့ဖြစ်ပါတယ်အဲ့ဒါကိုဖြတ်ပေးဖို့လိုပါမယ်လို့မို့ဆိုရင်ဒီကောင်ကြံနေမှာဖြစ်ပါတယ် show string လုပ်မယ်ခဏပြမယ်ပြီးရင်ဖြောက်မယ်ဒီလိုရေးမှရပါမယ်အဲ့တော့ကျွန်တော်တို့ clear လုပ်တဲ့ကောင်ရယ်ခဏ pass လုပ်မယ်ကောင်ရယ်အဲ့တော့ data ရလာရင် data ကိုပြမယ်ခဏပဲပြထားပါတော့200 millisecond လောက်ပြမယ်ပြီးတော့ကျွန်တော်တို့ screen ကို clear လုပ်ပြီးရှင်းပြလိုက်ပါမယ်ဒါမှအရင် data ကြံမနေမှာဖြစ်ပါတယ်ကျွန်တော်ပြန်ဆန်းကြည့်အောင်စစချင်းမှာ channel 2နေတော့ A ကိုပြပါတယ်ပြလိုက်ဆိုမြန်နေတော့ A ကိုပြနေလို့ထင်ရပါတယ်ဒါပေမဲ့ခုကျွန်တော်တို့ channel change ပါမယ်ပျောက်သွားပါပြီ channel မတူတော့တဲ့အတွက်ကြောင့်ပျောက်သွားပါပြီအဲ့တော့ဒီဘက်ကကောင်က channel 2အောင်သူလိုက်ကြိုးစားမယ်channel 2သွားတဲ့အတွက်ကြောင့် data တွေပြန်ရသွားပါပြီဒါကကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ဒီ channel တွေကိုချိန်ပြေးတာ channel တွေကိုညှိပြီးတော့ဖမ်းယူတာဒါမျိုးတွေစမ်းသပ်လို့ရပါတယ်အဲ့လိုမျိုး channel 2နေုံနဲ့ဖတ်လို့ရနေမှာကိုစိုးတဲ့အတွက်ကြောင့်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ကျွန်တော်တို့ပို့မဲ့ data ကိုရိုးရိုးမပို့ဘဲနဲ့အဲ့ data ကိုပြောင်းပြီးပို့ပါမယ် encrypt လုပ်ပြီးပို့ပါမယ်သူများမသိနိုင်အောင်ကျွန်တော်စူးစမ်းပါမယ်အဲ့တော့လောတဲ့ရိုးရှင်းတဲ့ဥပမာလေးပဲပြပါမယ်ကျွန်တော်တို့ပထမဆုံးဒီ data တွေပဲပို့ပါမယ်အဲ့တော့လောတဲ့ဒီမှာကျွန်တော်တို့က data တန်ဖို့ကိုမလုပ်မလဲဆိုတော့သူကုတ်နဲ့ပေါင်းပြီးတော့ပို့ပါမယ်ဒါဆိုတန်ဖို့ကပြောင်းသွားမှာဖြစ်ပါတယ်တကယ်ကျွန်တော်တို့ပို့ချင်တာက100ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ကကုတ်ဖန်တီးပြီးတော့ပေါင်းပြီးတော့ပို့ပါမယ်ပို့ချင်တဲ့ data ကိုကျွန်တော် data လို့နာမည်ပေးပါမယ်ပထမဆုံး data ကိုဖန်တီးမယ်နောက်တစ်ခုကျွန်တော်တို့ဘာကိုဖန်တီးမလဲဆိုတော့ကုတ်ကိုဖန်တီးပါမယ်ကုတ်ဒါမှမဟုတ်လို့ရှိရင်သူ့ရဲ့စကောကပေါ့
အဲ့တော့ပို့ခြင်းတဲ့ဒီကုတ်ကိုကျွန်တော်တို့ထားခြင်းတဲ့ကောင်ထားလိုက်ပါစသချင်းမှာ on step မှာကျွန်တော်တို့ကိုပို့ခြင်းတဲ့ data ကိုဒီမှာထားပါတော့ကျွန်တော်က100လို့ထားလိုက်ပါမယ်အဲ့ဒီ sorry ကျွန်တော်တို့ထားခြင်းတဲ့ကောင်က data ပါ data ကိုကျွန်တော်တို့100ထားလိုက်ပါမယ်နောက်စကွာကိုတော့ကျွန်တော်တို့ကြိုက်တဲ့ကောင်တစ်ခုထားပါမယ် password ကို1 2 3လို့ထားပါမယ်အဲ့တော့တကယ်ပို့တဲ့အချိန်ကျရင်ကျွန်တော်တို့က data ကြီးပဲမပို့ဘဲနဲ့ data နဲ့စကွာနှစ်ခုကိုသင်္ချာနည်းနဲ့ရောလိုက်ပါမယ်မှုလိုက်ပါမယ်ဒါဆိုတကယ်ပို့ခြင်းတဲ့ data 100ဆိုတဲ့တန်ဖိုးပြောင်းသွားပါလိမ့်မယ်အဲ့တော့ review set number ဆိုပြီးကျွန်တော်တို့နံပါတ်ကိုပို့ပါမယ်ပို့တဲ့အချိန်မှာကျွန်တော်တို့ဘာကိုသုံးမလဲဆိုတော့ data နဲ့ဒီ password ကိုရိုးရိုးပဲပေါင်းပေးလိုက်ပါမယ်တခြားသင်္ချာတွေကိုသုံးလို့ရပါတယ်ဒါပေမဲ့ကျွန်တော်အလွယ်ဆုံးကိုသုံးပါမယ် data ကိုထည့်မယ်password ကိုထည့်ပါမယ်အဲ့နှစ်ခုကိုပေါင်းပြီးတော့မှကျွန်တော်တို့ကပြလဲပြမယ်ပို့လဲပို့ပါမယ်ဒါကကျွန်တော်တို့ပြမှာဒါကကျွန်တော်တို့ပို့မှာအဲ့တော့ forever နဲ့ပို့နေအဆင်မပြေတဲ့အတွက်ကြောင့်ကျွန်တော်တို့ကဒီ B ကိုသုံးပြီးတော့ data ပို့ပါမယ် button B ကိုသုံးပြီးတော့ data ပို့ပါမယ်ဒီမှာ channel chain တာကိုတော့ကျွန်တော်လောဆယ် A တခုတည်းထားလိုက်ပါမယ်sorry ဒါဆိုရင်ကျွန်တော်ဒီဟာလေးသုံးပါမယ်ဒီ data ပို့ဖို့အတွက်ဒီ logo လေးကိုသုံးပါမယ်အဲ့တော့ input မှာ on logo press ကိုကျွန်တော်သုံးလိုက်ပါမယ် logo press လုပ်တဲ့အချိန်မှာ data ကိုပို့ခိုင်းပါမယ်အဲ့တော့ number ပြတာရော number ပြတာရော data ထွက်သွားတာကိုပြန်ပြီးလုပ်ပါမယ်အဲ့တော့တိကျပြန်ပြပါမယ် logo press လုပ်တဲ့အချိန်မှာကျွန်တော်တို့ data နဲ့စကွာကိုပေါင်းပြီးတော့ဒီမှာပြပေးပါမယ် reviewer လည်းအဲ့ data နဲ့စကွာကိုပေါင်းပြီးပို့လိုက်ပါမယ်ရလာတဲ့အချိန်မှာကျွန်တော်တို့အပြည့်မှန်ရအောင်လို့ဘာလုပ်ကြမလဲဒီကောင်သုံးလို့မရတော့ပါဘူးဒါကကျွန်တော်တို့ string ကိုယူထားတာပါအခုကျွန်တော်တို့ဒီမှာ review တွေကနေပြီးတော့ဒီကောင်လေးနဲ့ဖတ်ရမှာပါရလာတဲ့ number data မဟုတ်ဘဲနဲ့ data နဲ့စကွာနဲ့ပေါင်းထားတာဖြစ်တဲ့အတွက်ကြောင့်ငွေရင်း data ကိုပြန်လိုချင်လို့ရှိရင်အဲ့ရလာတဲ့ data တွေကနေပြီးတော့သူ့ရဲ့ password ကိုပြန်နှုတ်ပေးရမှာဖြစ်ပါတယ်ဒါကြောင့်မို့လို့တကယ်ကျွန်တော်တို့ပြန်ပြတဲ့အချိန်မှာ show number နဲ့ပြန်ပြတဲ့အချိန်မှာရလာတဲ့တန်ဖိုးတွေကနေပြီးတော့ password ကိုတိပြီးတော့ပြန်နှုတ်ပေးဖို့လိုပါမယ်အဲ့တော့ဒီမှာကျွန်တော်တို့အနှုတ်ကိုယူပါမယ်အဲ့တော့ဘာကိုပြပေးမှလဲဆိုတော့ receipt လောက်လာတဲ့ number တွေကနေပြီး receipt လောက်ထားတဲ့ number တွေကနေပြီးတော့ password ပြန်နှုတ်ထားတဲ့ဟာကိုပြပေးပါမယ်ဒါမှကျွန်တော်တို့100ပို့လိုက်တာ100လို့ပြနိုင်မှာဖြစ်ပါတယ်တကယ်လို့သူက channel ကိုကျူးလုပ်ပြီးတော့ကိုယ့်ရဲ့ channel ထဲဝင်လာပြီးတော့ data ကိုရသွားတဲ့တိုင်အောင်ဒီ password နဲ့ပေါင်းထားတဲ့ data ကိုပဲရမှာဖြစ်ပြီးတော့တကယ်ကိုပို့တဲ့ data ကိုမရပါဘူးအဲ့တော့ button B နှိပ်လို့ရှိရင်sorry ဒီ logo press လုပ်လို့ရှိရင် data ပို့မှာဖြစ်ပါတယ်
Arrow logo press or screw to 1 radio screw here password button is on Xiaomi look press radio receive number show number hope 223ကိုပို့လိုက်ပြီ။အော် simulator နေနေတာ။ကဲဦးကျွန်တော်ကြည့်အောင် reset ပြန်လုပ်မယ်။ဟိုမှာကျွန်တော်တို့တကယ်လိုချင်တဲ့ data 100ထွက်လာပါပြီဒီမှာပြတဲ့ကဏ္ဍကကျွန်တော်တို့တကယ်ပို့လိုက်တဲ့ကဏ္ဍကိုပြတာပါ223ကိုပြတာပါအဲ့တော့ဒီမှာတော့ကျွန်တော်တကယ်ပို့လိုက်တဲ့ဟာကိုပြတာပါ channel ပြောင်းသွားပြီဆိုရင်တော့ကျွန်တော်ဒီမှာပို့လိုက်တဲ့ data ကိုသူမရတော့ပါဘူးမရတော့ပါဘူး channel ပြောင်းပြီးတော့တိုးပြီးတော့ပြန်လိုက်လာပြီဆိုရင်တော့ data ကိုရသွားမှာဖြစ်ပါတယ်ဒါပေမဲ့ဒီ password မှားရင်တော့မရတော့ပါဘူးအခုကကျွန်တော်တို့ကဒီ code တစ်ခုတည်းကိုပဲစမ်းပြလို့ရတာဖြစ်တဲ့အတွက်ကြောင့်ဒီ code မတူတဲ့ခုနကျွန်တော်ပြောတဲ့စကွက်မတူတဲ့အခြေအနေကိုကျွန်တော်စမ်းပြလို့မရဘူးဖြစ်နေတာဖြစ်ပါတယ်အဲ့တော့အဲ့ဒီစကွက်ကိုပြောင်းလို့ရအောင်လဲကျွန်တော်စီစဉ်လို့ရပါတယ်အဲ့တော့ A ကိုနှိပ်ရင်ကျွန်တော် channel မပြောင်းဘဲနဲ့ A ကိုနှိပ်လို့ရှိရင်စကွက်ကိုကျွန်တော်ပြောင်းလို့ရပါတယ်ဘယ်လိုလုပ်လို့ရလဲဒီမှာကျွန်တော် radio group ပြောင်းတဲ့ကောင်ဖယ်ထုတ်လိုက်ပါမယ်ဟာဒါ on strategy A button မှာပြောင်းအောင်ပါ button A press မှာကျွန်တော်တို့က radio set group မပြောင်းတော့ပါဘူးတကယ်ပြောင်းမှာစကွက်ကိုပြောင်းမှာပါအဲ့တော့ channel ပြောင်းတာပြောင်းလိုက်လို့ရပြီမဲ့ password ပြောင်းတာတော့ဘာမှလုပ်လို့မရပါဘူးအဲ့ဒီ password ကိုကျွန်တော်တို့ကထားပါတော့change password ပိုင်းဒါပါတော့20ပေါ့20စီတိုးသွားလိုက်ခုကျွန်တော်ပြန်ဆန်းကြည့်အောင်အဲ့တော့ဒီမှာမူရင်းပို့တဲ့စကားလုံးပဲပို့ပါတော့မယ် show number ထဲမှာကျွန်တော်တို့ပို့ခြင်းတဲ့ data ပဲပို့ပါတော့မယ်ပြပါတော့မယ်တကယ်ပို့တဲ့အချိန်မှာတော့ data နဲ့စကွက်ကိုပဲပို့လိုက်မှာဖြစ်ပါတယ်ပြန်ဆန်းကြည့်အောင်တေချာပြန်ကြည့်ပါဗီဒီယိုအဲ့တော့ကျွန်တော် data ပြန်ပို့မယ်ဒီမှာ100ပို့ပါပြီဟိုဘက်ကို100ရောက်သွားပါပြီဒီ password ကိုပြင်ပါမယ်ဒီဘက်ကစကွက်ပြောင်းသွားပါပြီဒီမှာပို့တာ100ပါဟိုမှာရတာ120ဖြစ်နေပါပြီတန်ဖိုးကွဲသွားပါပြီ intercept လုပ်လို့ရပါမယ်ဒီ password မတူတာနဲ့တန်ဖိုးကွဲသွားတာကိုတွေ့ရမှာဖြစ်ပါတယ်ပို့တာတော့100ပဲအမြဲပို့နေတာပါဒီမှာရတာ140ဖြစ်သွားပါပြီဒါကကျွန်တော်တို့ encrypt လုပ်တဲ့အခြေခံသဘောပါစာဝတ်တဲ့အခြေခံသဘောတရားလေးပါအဲ့တော့ဟိုဘက်ကပေးပို့တဲ့ data ရိုးရိုးကိုရဖို့အတွက်ဆိုလို့ရှိရင် password နဲ့သူ့ရဲ့စီစဉ်ထားတဲ့ algorithm ကိုသိဖို့လိုပါတယ်အဲ့ဒါကိုသိမှသာလျှင်ကျွန်တော်တို့ကမူရင်း data ကိုပြန်ရမှာဖြစ်ပါတယ်ဒီနေ့သင်ခန်းစာတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ